ပြည်သူလူတို့အပေါ်မှာပေါ့လေတကယ်တမ်းထိတ်တဲ့ကိုကျိုးမရှာဘူးလားလားလည်းမောင်းမေးဘုံပြောချမ်းသာအောင်လုပ်နေတဲ့အဆိုအမျိုးအထိုင်မရဲဥပဒေနဲ့ငြင်းရပါနေထိုင်တာစီမံခန့်ခွက်ပေးနေလို့အဲ့ဒီမှာတိုက်ရှောက်အဆိုအမျိုးကတကယ်တော့လိုလားပါဘူးအမေနိုင်ငံရေးမှာတော့ပါတီတွေကတော့အင်အားပြိုင်နေပြီးတော့အဲ့ဒါဒီပါတီနဲ့ပြည်တော်စုဖွဲ့ပြီးနေကြခိုင်နေပါတီတွေကတော့အင်အားပြိုင်ပြီးတော့ပြောတ
ဟုတ်ပါဘူးဟုတ်ပါဘူးကျွန်တော်မရှာပဲနဲ့နော်ပြည်သူလူတွေအကျိုးစီးပါဘူးဖြည့်စီးပေးနိုင်မယ်ဆိုတာမျိုးပဲဘယ်လိုလာပါလဲအချိန်မှာအခုလိုချင်တဲ့အစိုးရကဘယ်လိုအစိုးရမျိုးဖြစ်နိုင်မလဲအဲကျွန်တော်တို့ကတော့ပြည်သူလူထုအနေနဲ့ကျွန်တော်တို့ကဒီဖေပါလီပဲဖြစ်ပါဖေပါလီပဲလို့နိုင်ငံကောင်းမှုပဲလို့လေနိုင်ငံကောင်းမှုဆိုတဲ့နေရာမှာကျွန်တော်တို့လိုချင်တဲ့အစိုးရလမ်းရှင်းတဲ့အ
yang lu semua orang lu bin hanya di dalam ini lu di kencing yang orang lu bin hanya suaya mulu jangan lu jenis. Lu biar amle daro time mati kok, no? Tadi jangan lu time ibu lu tu dia buat, tadi parti bangsung tu lu ni tu lu jadi. ဒီကတော့ဘုညိုးတို့တဲ့စီချင်းနာပေါ့ကျွန်တော်တို့တိုင်းပြည်ဘုညိုးတို့တဲ့မှာလဲကျွန်တော်တို့အစအစရနိုင်ပန်းနေတဲ့ပညာရေးလူမှုရေးစီးပွားရေးအဲ့လိုနိုင်ပန်းနေတဲ့အရာတွေကိုကျွန်တော်တို့မြင့်တင်နိုင်မှာဖြစ်တယ်လို့ကျွန်တော်ပြောကြချင်ပါတယ်